အားလုံးပဲမင်္ဂလာပါဒီနေ့တင်ကြရမယ့်သင်ခန်းစာလေးကတော့တတိယတန်းအနုပညာပကြီးရဲ့အခန်းလေးသင်ခန်းစာ၅ပဝန်းကျင်ရှိပစ္စည်းများဖြင့်ပကြီးကားဖန်တီးခြင်းဆိုတဲ့သင်ခန်းစာပဲဖြစ်ပါတယ်ဒီသင်ခန်းစာမှာအသုံးပြုရမယ့်ပစ္စည်းတွေကတော့ A4 set ကို take go get စတာတွေပဲဖြစ်ပါတယ်သင်ခန်းစာမစတင်ခင်မှာဆရာကဒီပုံလေးကိုကြည့်ပြီးတော့မေးခွန်းလေးနဲ့ငယ်မေးခြင်းပါတယ်ဒီပုံလေးကိုဘာတွေနဲ့ပြုလုပ်ထားတယ်လို့ထင်ပါတယ်ဟုတ်တယ်ဒီပုံလေးကိုပုံဝန်းကျင်မှာရှိတဲ့ပစ္စည်းတွေဖြစ်တယ်တရွက်6တည်းတင်းစားဆက်ကူရောင်စုံဆက်ကူကြက်ဥခွန်စတာတွေနဲ့ပြုလုပ်ထားတယ်ဒါကြောင့်မလို့ဒီနေ့ကတော့ပုံဝန်းကျင်မှာရှိတဲ့ပစ္စည်းလေးတွေကိုသုံးပြီးတော့ပကြီးကားလေးဖန်တီးมาဖြစ်ပါတယ်ဟုတ်ပါပြီဒီနေ့သင်ခန်းစာလေးကတော့ပုံဝန်းကျင်မှာရှိတဲ့ပစ္စည်းတွေကိုအသုံးပြုပြီးဗကြီးကားဖန်တီးကြမှာဖြစ်တဲ့အတွက်ကြောင့်မလို့ဆရာတို့တားတို့သမီးတို့ပုံဝန်းကျင်မှာအလဲတွေကိုရရှိနိုင်တဲ့ပစ္စည်းအချို့တွေကတော့တည်င်းစာတရွက်ကျွေဝါခွန်အဝစ်စာရောင်စုံဆက်ကူကြက်ဥခွန်တစ်ခေါက်ခဲတံချွန်စာစတာတွေပဲဖြစ်ပါတယ်ကဲဗကြီးကားဘယ်လိုဖန်တီးကြမလဲဆိုတာကိုပြုလုပ်ပုံအစစ်စစ်မှာအတူတူဆက်ပြီးတော့လေ့လာကြည့်ကြအောင်ပထမဆုံးအနေနဲ့ပုံဝန်းကျင်မှာအလွယ်တကူရရှိနိုင်တဲ့ပစ္စည်းတွေကိုယူပါမယ်။ယူပြီးသွားပြီဆိုရင်တော့ကို့မှာရှိတဲ့ပုံဝန်းကျင်ရှိပစ္စည်းလေးတွေကို A4 စက္ကူပေါ်မှာစဉ်းစားပြီးတော့မိမိစက္ကူအတိုင်းနေရာချရထားကြည့်ပါမယ်။အဲ့ဒီလိုနေရာချရထားကြည့်တဲ့အခါမှာကော်လုံးဝမတော့ရသေးပါဘူး။အဲ့ဒီလိုစဉ်းစားပြီးပုံဖော်တဲ့အခါမှာပုံဝန်းကျင်ရှိပစ္စည်းတွေကိုလိုအပ်ခဲ့မယ်ဆိုလို့ရှိရင်လိုချင်တဲ့ပုံတိုင်းညှက်လို့ရပါတယ်။စဉ်းစားပြီးရထားလို့ပုံဖော်ပြီးသွားပြီဆိုလို့ရှိရင်ကော်တုတ်ပြီးတော့ကတ်ပါမယ်။လိုအပ်ခဲ့မယ်ဆိုရင်တိတ်ကိုလည်းအသုံးပြုပြီးကတ်လို့ရပါတယ်။အလုံးကတ်ပြီးသွားပြီဆိုရင်တော့ဒီလိုပုံဝန်းကျင်မှာရှိတဲ့ပစ္စည်းလေးတွေနဲ့ပြုလုပ်ထားတဲ့ဖကြီးကားလေးကိုရရှိလာပါမယ်။ဒါကတော့နမူနာလေးရလေးပါ။သူကတော့ပိတ်ဆကိုပန်းပွင့်ပုံစံလေးညှက်ပြီးတော့ပန်းပင်လေးလှုပ်ထားပါတယ်။ပြီးတော့ဂုံးလေးတွေကိုတုံးပြီးတင်ပုံစံလေးပုံဖော်ထားပါတယ်။နောက်ထပ်ဒီပုံမှာတော့ရောင်စုံဆက်ကူလေးကိုအသုံးပြုပြီးတောင်တန်းရဲ့ရေရဲ့ငါးလေးတွေရဲ့ပြီးတော့နေလုံးရဲ့ကိုပုံဖော်ထားတယ်။ပြီးတော့တရ6လေးကိုအသုံးပြုပြီးတက်ပင်ပုံစံလေးလည်းပုံဖော်ထားတယ်။ပြီးတော့ဝါခွန်လေးတွေကိုအသုံးပြုပြီးတော့တင်ပုံစံလေးတွေလည်းလှုပ်ထားပါသေးတယ်။ဒီပုံလေးကတော့တရ6ပိတ်စရောင်စုံဆက်ကူစတာတွေကိုအသုံးပြုပြီးတော့အိမ်နဲ့တက်ပင်ပုံစံလေးပုံဖော်ထားပါတယ်။ဟုတ်ပါပြီ။အရှင်းမှာရှင်းပြခဲ့တဲ့ပြုလုပ်ပုံစစ်စစ်နဲ့နမူနာလက်ရာလေးတွေကိုကြည့်ပြီးတော့ပုံဝန်းကျင်မှာရှိတဲ့ပစ္စည်းလေးတွေကိုအသုံးပြုပြီးပကြီးကားဘယ်လိုပြုလုပ်ရမလဲဆိုတာမရှင်းလင်းသေးဘူးဆိုရင်ပိုပြီးရှင်းလင်းမြင်လာတော့အောင်ဒီဗီဒီယိုလေးကိုကြည့်ပြီးတော့လည်းလေ့လာလို့ရပါတယ်။ကဲဒါဆိုလို့ရှိရင်ဗီဒီယိုလေးကိုကြည့်ပြီးတော့လေ့လာကြည့်ကြရအောင်
Video le go ji bi do shin le na le twa bi so lo shin ko dai pawin chin shi pisi le de go atong pyu bi pa ji ga phan ti pyu lo ja ba a long be pawin chin shi pisi le de go atong pyu bi pa ji ga phan ti pi twa bi so yin no ko ye pisi le de go ko ain ne te cha san ne ta cha tain ba me pi yin do a mai de go a mai pawin ne te cha san ne ta cha swan pyet ba me ke di ni tin gan sa le ga do di law ba me a long go jesus mya yi tin ba de naw tha sai win sa sia kaung ne tin gan sa le de ne atu pyan le song de ja ba me bye bye